ชาวจ้างพิจิตรมิชูตัดเขียนลูกจันยันเดชนี้พิจิตรก็งูจุ้ยนี่ละพิบาร์เลยที่สมานสัตว์เลี้ยงนี่ก็เขียนพิเนพรูโซมิโยเนมูโซจีว่าองค์สมาสิ่งสิ่งจับเพื่อวันนี้มิชูตัดเขียนลูกที่สองตัวเนี่ยเทม่าชาวจ้างพิจิตรป่าวเงินตัวบีสิ่งพิจิตรก็ต้นเนี่ยเขยอยู่คลีเดียวเนี่ยจังเงียดพิบาร์เลย ก็มิชูเขียนตัวเลยฮะตามมาจะได้พิจารณาพิบิโรคือตัวที่ช่วยปางเวนิบาร์เลยมิชูตัดเขียนตัวมีอาสุภาติดตากันเวพิบีแล้วนักการสังทาร์จิมิชิเบนี่สิเชนลูกว่าเขาว่าจ้างตัวนี้ตัวเลยพิเดลูโซจาบาร์เลยชาวจ้างพิจารณาว่าเขาผู้ตัวเลี้ยมาเสกังสิจะเพื่อวันนี้ก็ใช้เนี่ยพันสิบี แล้วเปลี่ยนจุดตัวค่ะมิชูเกิดอะไรผิดเดี๋ยวมิชูตัดเขียนตัวเยสนี่ผิดตัวก็เปล่าเลยตัวเรามาว่าตัวเขาแม่ช่างการเมืองสุดยอดตัวเลยตัวพอเรียกกูรู้ว่าเออเป็นย้อนยุบป่าตัวบ่ตัวเล็กๆกูแม่เนี่ยตัวเนี่ยแอนเนี่ยป่าตัวเนี่ยดูดูเพียร์แอนเนี่ยที่บ้านเนี่ยสุดท้ายเลยอะลาเลยอะไรมีพี่อันเนี่ยมาลูเลยเราไปที่อันนั้นเนาะน้าจะไปจัดที่เปลี่ยนเลยสิสาวเชื่อสุดท้ายเลย ขอพี่อารมณ์ดูดาวอะไรมันไม่ชัวร์เลยยามาลูกอยากกูเจ็บปวดมาแบบเดียวสามมันไม่จีบพี่เราอ่ะเนี่ยอารมณ์ดูดาวเลยตลอดเลยพี่อ่ะเนี่ยดีมากกว่าดีเนี่ยไล่ตัวเนี่ยเพราะกูมันไม่ดีอ่ะมันนิ่งตัวเราเลยไม่ชัวร์เลยอ่ะดูรู้กับพ่อไม่เชื่อจีดูพี่ดูเร็วอ่ะย้ายตัวเราตกข้าไปรู้พ่อมาไม่เชื่อไม่ใช่อ่ะดูรู้ยังช้าเลยโมเป็นเนี่ยติดต่อยาตัวอ่ะเนี่ยจะเข้ามาเนี่ยอันนี้คือสุภาพมาดูแลมันมาเตะเตะหัวเนา
ဒီစမနက်ဆက်လျက်နေ့ကအဆိုပါဖြစ်စဉ်ဖြစ်ပွားနေခြင်းကြီးမာတဲ့ကနေအချိန်မီထွက်ပြေးတင်းဆောင်လာခဲ့ရလို့တေဆုံးသူတွေကိုအခုချိန်ထိကြီးွယ်မရသေးပဲတေဆုံးသူအစီအတွက်တိကျမသိနိုင်သေးကြောင်းမိသားစုဝင်တွေကပြောပါတယ်စစ်ကောင်စီတပ်သားတွေဟာလွန်ကောင်းတဲ့ဖလူဆိုခီးသွားနေသူတွေကိုလည်းကားရက်ခိုင်းပြီးမီးရှို့ခဲ့တာကြောင့် တေဆုံးသူအခြေအတွက်တိကျမသိနိုင်သေးကြောင်းမိသားစုဝင်တွေကပြောပါတယ်အဲ့မှာတနတာတွေကထွက်လာကြတော့ကလေးတွေရောဖုန်းဆက်တာတွေတနတာတွေထွက်တယ်ပြီးတော့မှကားတွေဖမ်းထားတယ်သူတို့အဲ့လိုပြောတာနော်ကားတွေဖမ်းထားတယ်ဆိုဘယ်သူကားလဲဆိုကျွန်တော်တို့မသိရဘူးနော်ကားတွေကကျွန်တော်တို့မြင်ရတာကအနေပဲတဲ့သူတို့ပြောတယ်အဲ့မှာတောင်းနေကွယ်နေတယ်ဒီတောင်းနေကွယ်နေကြတော့ဒီပြည်မှာဒီကားတွေအများကြီးဖမ်းထားနေရမှာသ
ไอ้มาอสานี่ซุติอูช่องจิเดหลัวติเปียวปะลาละไอ้นี่บ่เนาะเออบาสิเมียเปียมาบ่เข้าเว้ยบาต้ายปวยมาบ่ผิดเว้ยเนี่ยติตูโกเตี่ยวลาให้แล้วขอแล้วเปียจะตอกกะบ่ผิดติเตี่ยวลาให้ขอแล้วเปียจะตอกกะบ่ผิดติบิโดมาอะเสลาละมีชูตาแท้เราจมเราบัวมาเราดีติเตรอบิโดเปียมเลยยินหาละบ่ซู้บ่เนาะดาจมเนี่ยถ้าติท่านเนี่ยคันซาแล้วติติเลยอะเนี่ยชูบ่ จำเราเลยยิ่งเจอยาลุลุมีตาสู้บุรุษอาเปียมเลยบุรุษมีตาเยี่ยมเลยสุดเลยนี่ทำเนี่ยจำเราเลยก็เชื่อว่าก็เนี่ยนี่ก็เตี้ยลุ่มตีเรื่องว่าจำเราแต่ชีวิตยามเสร็จสิ้นเนี่ยจำเราเชื่อมาจำเราเนี่ยยังไม่เจ้ามันเนี่ยก็ยังมาจำเราคุยเราคุยเรามาหมุนเนี่ยเรนี่ทำเนี่ยจำเราเลยจะต้องออกชีวิตสู้เนี่ยจู่เนี่ยเรนี่ทำจำเราพูดว่ามันไม่เนี่ยอยากคือ อันนี้เรามีอาวุโสช่วยเรามาพิจารณาที่เทมามาแต่มาเรามีเรามีส่วนบวกมีเรามันได้เจ็บขาเรามาตาตัวอะไรเนี่ยอันนี้ทำยังไงเลี้ยงเช่นไรเนี่ยอันนี้ทำชีวิตมีชูขันอะไรเยอะลองต้องใจจอดด้วยสิบปีเดียวเนาะเซฟเดอะเชอร์รี่มีมาก้าวันนั้นอู่เปล่าโซนี่จ้าวันนั้นอู่ซีเนลอะไรมอดอจิฮามีชูขันทายาจ้าคลีดเงี้ยสองสามวิสัญญาในเงี้ยก็เพื่อจีดคู่พิจารณาเซฟเดอะเชอร์รี่ก็ที่จะมาเนี่ยสั่งงานยังไงก็ทบทวนทำอะไร ถ้าเป็นแรงงานมีก็ปกติก็แสดงสิยังใส่ตะคุยไปเช่นพิจารณาอุจจาระทุเนวันนั้นคนในยุคเก่าเลยที่จะมาเนี่ยเสรียนี่มันก็บอกเลยแค่มีเนี่ยกูแสดงสิตัวอย่างผู้สมบูรณ์ทัดด้วยเสียมา
ဒီကနေ့အထိအဆက်အသွယ်မရပဲပျောက်ဆုံးနေကြောင်းသူ့ရဲ့ဇနီးဖြစ်သူကပြောပါတယ်ဒီကျမအရင်နေထွက်သွားတာတော့မနေ့6နာရီပေါ့မယ်အော်ဘလကဲအမလို့ဆိုပြီးတပို့တာမယ်ကားကောင်းဟိုတာပါကားကြီးတွေမှာကားနဲ့ကားကားသုံးကြီးဆိုတော့မှအလုံးတရာကျော်တယ်အဲဓာတ်စီရောဒီဇယ်ရောမယ်6ယောက်သားဆိုအဲကားသုံးကြီးဟာဟိုဒရိုက်ဘာတယောက်စပယ်ယာတယောက်ဆိုတော့6ယောက်အေးကျမအမျိုးသားနဲ့အလုပ်တမားနဲ့ဆိုတော့ရှေ့ရောက်ပါမှာခုတတိယဆက်တင်နေရဒီမှာကျမနဲ့အေးရထွက်သွားပြီးကြတဲ့ကျမဟိုအဆက်တင်နေရအဲကျမဟိုဟာဘောအေး7နာရီကျော်လောက်ဆက်တော့ဖုန်းကဖုန်းကအဲ့လိုဝင်သွားလိုက်ပြန်ကျသွားလိုက်ဝင်သွားလိုက်ပြန်ကျသွားလိုက်မှာနောက်ပြီးတော့ညတော့ညနေခင်းပဲဆက်တော့ဖုန်းကဆက်ပိတ်သွားရောအဲ့လိုမျိုးဖြစ်နေမှာလက်နက်မဲ့တဲ့ပြည်သူတွေကိုဒီဇယ်လောင်းကျိုးနဲ့တုတ်ပြီးမိရှုခဲ့တဲ့စစ်အာဏာရှင်ကိုပြောဖို့စကားတော်မရှိကြောင်းနဲ့မိရှုအသက်ခံရတဲ့အထက်အကိုရင်းဖြစ်သူပါသွားတာကိုအသက်80ကျော်မိဘတွေကိုအတိမပေးရဘူးလို့ညီဖြစ်သူကဆိုပါတယ်။ဒီပါသွားလဲဆိုတော့ရွာခံက၄ယောက်၄ယောက်အဲ့၄ယောက်ထဲမှာကျွန်တော်ကိုယ်ပါပါကိုခံရလဲဆိုကိုအကိုရေးတယ်ကွာအဒီစစ်ကောက်ကြီးကဟာကိုသူကလည်းဘာမှဟုတ်တယ်လည်းမဖြစ်ဖြစ်ရောက်နေတယ်ဖြစ်ဖြစ်ရောက်ကွာဘာမှရှိတာလည်းမဟုတ်သူတို့ဘယ်လိုပြောမလဲတော့ရသွားတယ်တော့သွားတယ်ဒီအဲ့တော့တပီးကျလာလာသွားတဲ့အချိန်မှာခံရလာအဲ့တော့မသိတီချောင်းပြီးတော့ဒီသွားတာတော့ဒီရှင်းနိုင်ကျော်ခုနိုင်ထူခံနေတော့အဲ့ချိန်မှာသွားတယ်သွားတော့ပြပုံလာတော့ကွာပြီးတော့အဲ့ဒီကားအဲ့ဒါလည်းလူကြီးအပုတ်သားတယ်ကားတွေကအပုတ်သားတယ်ပြီးတော့အဲ့ဒီသူတို့အရှင်အဲ့ဒီဒီဇယ်ကြီးနဲ့လောင်းတော့ကွာလောင်းပြီးတော့ကားပေါ်မှာအပလုံးချက်နေပြီးတော့ကောင်းမှပစ်တီပြီးတော့အရှင်လာလာမရှိတော့သူကအဲ့လိုလောက်တာဟောကျွန်တော်တို့နေနေဘယ်လိုခါးသားမယ်ဆိုတော့ဒါတော့ပြောလို့ပြောမထွက်နိုင်တော့ဘူးလို့ခစားလဲဆိုတာသူကြီးကြီးကမူဆိုကျေးရွာနီးအစုလိုက်ပြုံလိုက်မီးရှို့ခံထားရတဲ့နေရာကရုပ်အလောင်းတွေထဲမှာ28ယောက်ကိုအတိပြုတ်နိုင်ပြီးဖြစ်ကြောင်းနဲ့ပျောက်ဆုံးနေတဲ့ဒေသခံတွေရဲ့မိသားစုဝင်တွေကိုမေးမြန်းပြီးကြံတဲ့သူတွေကိုဆက်လက်စုံစမ်းသွားမယ်လို့ဒေသအခြေစိုက်ကင်ရင်နီလူခွေရင်ဖွဲ့ဒါရိုက်တာကိုပညာကပြောပါတယ်28ယောက်ကတော့လုံးဝအတိပြုတ်လို့ရပြီပေါ့နော်ဒီကြံတဲ့ဒီလောမဆီလိုမရတဲ့ကဘောကမီရှိုမီလောင်ထားတဲ့လူတွေလောင်းတွေလည်းရှိသေးတယ်ဆိုတဲ့ပုံစံပါအဲ့ဒါကမချန်ပြေတော့ဒေတာခံလူထုတွေကအမြင်တဲ့လူတွေကတော့အနည်းဆုံး10လောင်းရှိတယ်ဆိုတဲ့ပုံစံမျိုးနဲ့ကြီးလို့ရတယ်ဟုတ်ဓာတ်ပုံနဲ့ရုပ်သံမှတ်တမ်းတွေရမော်တော်ယာဉ်တစ်စီးပေါ်မှာပုံလိုက်တင်ထားတဲ့ရုပ်လောင်းတွေဟာပြာကျတဲ့အထိမီလောင်ကျွမ်းနေတာကိုတွေ့မြင်ရပါတယ်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကတော့ဖရူဆိုမြို့နယ်အတွင်းကား9စီးကိုတားဆီးရမှာမရက်ပေးတာကြောင့်ပြန်လည်ပြစ်ခတ်မှုဖြစ်ပွားခဲ့ပြီးမျိုးသမီးတယောက်အပါဝင် PDF 25ယောက်တေဆုံးခဲ့တယ်လို့ BBC သတင်းဌာနကပြောထားပါဗျ။လူပေါင်း30ကျော်အစုလိုက်ပြုံလိုက်မီးရှို့ခံရတဲ့ဖြစ်စဉ်ပေါ်ကန့်ကွက်ရှုတ်ချကြောင်းရပ်ဖက်ဖွဲ့စည်း59ဘွဲကဒီဇင်ဘာ26ရက်နေ့ကထုတ်ပြန်ရမှာဖရူဆိုမြို့နယ်အတွင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဟာတပ်မ66လက်အောက်ခံဒနုဖြူခြေစိုက်108ချင်းမြန်တရင်ဖြစ်တယ်လို့ဆိုပါတယ်။ကြားပြင်းတဲ့အတွင်းမှာစစ်ကောင်စီရဲ့အခုလိုအစုလိုက်ပြုံလိုက်မီးရှို့တပ်ဖြတ်မှုအပါဝင်ရရဆက်ဆက်တက်ပြတ်မှုတွေကြောင့်တည်ဆုံးခဲ့ရတဲ့အစ်သားပြည်သူ90ကျော်ရှိနေပြီးလက်နက်ကြီးထိမှန်မီးရှို့ဖျက်ဆီးခံရတဲ့နေအလုံး900ဝန်းကျင်ရှိပြီဖြစ်ပါတယ်အခုမီးရှို့ခံရတဲ့ဖြစ်စဉ်ဖြစ်ပွားခဲ့တဲ့မူဆိုကြီးရွာကအင်းအောင်စု80ကျော်အပါအဝင်ဖရူဆိုမြို့နယ်အတွင်းကကြီးရွာပေါင်း10ရွာထပ်မင်းနဲ့ထွက်ပြေးတန်းရှောင်နေကြရပြီးတော့တောတောင်ထဲမှာဖြစ်တယ်လို့နေထိုင်နေကြရပါတယ်ရှောင်တန်းနေရတဲ့ဒေသခံတွေဟာစောင်းရသည်ရဲ့အေးခဲလာတဲ့ရာသီဥတုကြောင့်ဆောင်းနဲ့အနှွေးတွေလိုအပ်နေတဲ့အပြင်စားနဲ့ရိတ်ခါတွေလည်းလိုအပ်နေတယ်လို့သိရပါတယ်ခင်ဗျာ